အဲ့တော့ဒီမှာတကယ်တော့များ hyper parameter ကို choice လုပ်တော့မယ်ဆိုဘယ်လိုတော့မလဲဆိုမျိုးနော်အဲ့ဒါလေးပြောကြည့်တာပေါ့နော်အဲ့ဒါကတော့ဒီကတော့ hyper parameter 1နဲ့2နဲ့နှစ်မျိုးစဉ်းစားမယ်ပေါ့နော်နှစ်မျိုးစဉ်းစားမယ်ဆိုတော့အဲ့တော့ပထမတစ်ခုက maybe ဒီတစ်ခုကဟိုပါ parameter per parameter 1 linear alpha ဖြစ်မယ်နော်သူက epsilon ဖြစ်မယ်ဆိုပါဆိုနော် epsilon ကမှတ်မိလားမနော်အဲ့တော့ epsilon ဆိုတာဒီဟိုမှာအဒမ်ရဲ့ဒီဟိုဟုတ်ပါဘောနော်အဒမ်မှာသူကဒီ RMS ဖြစ် S တန်ဘူတွေ SVG တွေနဲ့တုံးတဲ့အခါမှာအောက်မှာသွားယူတဲ့အခါမှာသူကထည့်ပေးတဲ့တန်ဘူအဲ့တော့အဲ့တန်ဘူကတိတ်ပြီးတော့အရေးပါလာလို့မဟုတ်ဘူး linear ဒီ alpha တော့အရေးပါတယ်လို့ပြောလို့ရတယ်နော်အဲ့လိုပြောလို့ရတယ်အဲ့တော့အဲ့လိုမျိုးဒီလိုပေါ့နော်အခုဒါတော့ hyper parameter ဂျွန်းလို့ပို့တော့ကိုအခု law စံမှာနှစ်ခုစဉ်းစားတယ်ဆိုပါတော့နော်နှစ်ခုစဉ်းစားတယ်ဆိုရင်အဲ့ဒါကို parameter နှစ်ခုကို hyper parameter နှစ်ခုကိုသူက grid ပုံစံနဲ့ထားရင်ကောင်းလို့မကောင်းဘူးလို့ပြောချင်တာအဲ့တော့ grid ပုံစံဆိုတော့ဘယ်လိုလဲဆိုတော့ဒီလို parameter hyper parameter 1ကနော်ဒီမှာဒီလိုပေါ့နော်ဒီနေ့တော့အဲ့တော့အဲ့ဒီပုံစံပေါ့အဲ့တော့ဒါဒီတိုင်းစင်ပါပြောလို့ဆိုတော့ဒါ linear alpha တန်ဖိုးတစ်လောက်ဖြစ်တယ်နော်ဒီ epsilon တန်ဖိုးတစ်လောက်ဖြစ်တယ်ဆိုတဲ့ပုံစံမျိုးအဲ့တော့ဒီမှာ grip ပုံစံချလိုက်တာဖြစ်တဲ့အတွက်နော်အဲ့လိုချလိုက်တယ်ပေါ့နော်ဒီမှာ grip ပုံစံချလိုက်တယ်ဆိုတော့၅ခုစီပေါ့နော်အဲ5ပုံစံနဲ့ grip ချလိုက်တယ်ပေါ့ဒီလိုမျိုးညလေး၅တယ်နော်အဲ့တော့အဲ့လိုချလိုက်တဲ့အခါမှာသူက alpha တန်ဖိုးမတူညီတဲ့ alpha တန်ဖိုးပေါ့ဘယ်လိုခုရမလဲဆိုရင်သူက20ဒီတိုင်းဆိုရင်သူက point မောင်း25 point ပြရလိုက်မယ်ဒါပေမဲ့ဒီ alpha တန်ဖိုးကအကုန်လုံးဒီတိုင်းဆိုရင်ဒီဝင်ရိုးတိုင်းပေါ့နော်ဒီဝင်ရိုးတိုင်းကြည့်မှာဒီအပေါ်သွားတဲ့ဝင်ရိုးတိုင်းပေါ့နော်ဒီလာကြတော့ linear ဟိုပါ sorry hyper parameter ဒါဒီ epsilon တန်ဖိုးပေါ့အဲ့လိုကြည့်လိုက်တဲ့အခါမှာသူကဒီ hyper parameter linear alpha တို့ကတန်ဖိုးကဒီမှာနော်ဒီဝင်ရိုးရဆိုရင်တစ်ခုနှစ်ခုသုံးခုလေးခုပါဘို့နော်အဲ့ဒီနေရာကြီးအကုန်လုံးအတူတူပဲနောက်ဖြစ်သွားလိမ့်မယ်အဲ့တော့5ခုပဲရမယ် linear alpha 5ခုပဲဖြစ်မယ်အဲ့တော့မှ linear alpha 5ခုမှာဒီ epsilon ကဘာဖြစ်ဖြစ် epsilon ကသိအေးမပါတာဖြစ်တဲ့အတွက်ဒီ parameter search hyper parameter search လုပ်တဲ့အခါမှာသူအနေနဲ့ linear ဟိုပါဘို့ alpha ကို5မျိုးပဲရှာတယ်လို့5မျိုးပဲ search လုပ်လိုက်တော့ပေါ့5ခုပဲဟိုရမယ်ပေါ့နော်ဒီဟိုကအစလုံးကဘာမှရေးမပါဘူးအစလုံးတို့ကဒီဘာဖြစ်ဖြစ်နော်အဲ့တော့ကိုယ့်ရဲ့ performance ကိုသိမပြောင်းစေရဖြစ်တဲ့အတွက်ဒီ grid search နဲ့ hyper parameter search လုပ်တယ်ဆိုရင်သူရတဲ့ပုံစံကဒီ linear alpha ရတဲ့ပုံစံတစ်ခုပဲဖြစ်နေလိုက်မယ်လို့ဖြစ်သွားခဲ့မယ်နော် Okay အဲ့လိုစာဒါခုနကမျိုးပဲ point mount 25 point ရှိရဟာကိုအဲ့ဒါကိုဒီပုံမှာ randomly ပေါ့နော်ဒီ random လောက်လိုက်မယ်အဲ့ random လောက်လိုက်ရင်သိကြတယ်သူကဘာဖြစ်သွားမလဲဆိုတော့အေးခုနပြောတဲ့ဒီ point ပေါ့25 point ဟာသူက hyper parameter 1 ဒီနေရာဆိုရင်ဒီမှာနော်တစ်ခုနဲ့တစ်ခုမထက်တော့ဝင်နေအဲ့ဒီ alpha တန်ဖိုးအမျိုးအစားပေါင်းဘယ်နှခုရမလဲဆိုတော့ဒီတန်းဆိုရင်25ခုရလိုက်မယ် alpha တန်ဖိုး25ခုရမယ်ဒီပါလဲဒီ epsilon ကလည်း25ခုရပါပဲနော်အဲ့လိုပုံစံဖြစ်သွားလိုက်မယ်အဲ့ epsilon အတွက်ကတော့ပြဿနာမဟုတ်ပေမဲ့ပြဿနာကပါလို့ဒီကဟိုပူကောင်းလာတာပါလဲဆိုရင် alpha တန်ဖိုးအမျိုးမျိုးပေါင်း25ခုပူရလာနိုင်တယ်ပြောလို့ရတယ်အဲ့အဲ့လိုမျိုးဟိုပါပေါ့နော်ဟို systematically grip ပုံစံမျိုးနဲ့နော် systematically လို့မပြောပါဘူးနော်ဒါတော်တော် grip ပုံစံနဲ့အဲ့လိုမျိုးလုပ်တဲ့နေရာမကောင်းဘူးနော် random နည်းနဲ့လုပ်တဲ့ဟာပူတဲ့ better choice ဖြစ်တယ်လို့ပြောရမှာနော်အဲ့လိုပြောလို့ရတယ်အဲ့တော့ဒါကတော့ဒီ hyper parameter search လုပ်တဲ့ခါမှာနှစ်မျိုးပဲစဉ်းစားတယ်ပေါ့နော်ဥပမာနှစ်မျိုးပဲစဉ်းစားတယ်နော်နှစ်မျိုးမဟုတ်ဘဲနဲ့တကယ်တမ်းဖြစ်နေတာ hyper parameter search ကဒီမှာနော်ဒီ plane မှာလည်းရှိရယ်ပြောမစွင်ဒါဒီ y plane x plane x y plane မှာရှိတယ်လို့နောက်ထပ် z plane ပုံစံပေါ့နော်ဒီမှာလည်းရှိလို့ရတယ်နော်နှစ်မျိုးပေါ့နော်အဲ့လို
နောက် plane တစ်ခုပေါ့ဒီ plane ကကျတော့ hyper parameter 3ပေါ့နော် HP 3လို့ခေါ်ရပါဘူးအဲ့ဒီအတွက် search လုပ်ပြရတယ်လို့ဖြစ်နိုင်တယ်နော်နောက်နည်းနည်း alpha လည်းမကောက်ဘူးနောက်ဟိုပါပေါ့ဒီ epsilon တန်ဖိုးနောက် maybe beta တန်ဖိုးလို့နော် beta 1 beta 2တန်ဖိုးအဲ့လိုမျိုးလည်း search လုပ်တဲ့အခါမှာဒီလိုမျိုးဒီ grid search မဟုတ်ပဲねเนาะ random ထားမယ်ဆိုရင်ပုံစံမှာပိုကောင်းမယ်လို့ပြောလို့ရတယ်ဒါเนาะဒီပုံစံလေးပြောရစမ်းเนาะနောက်တစ်ခုကဟိုခုနဒါ random search ပဲเนาะဒီကချလိုက်တယ် maybe ခုန25ခုဖြစ်ဖြစ်မှာဒါ25ခုပို့ပါဒီမရေးချတာအဲ့တော့ parameter 1နဲ့ parameter 2ခုနပြောတဲ့ alpha နဲ့ d1 နဲ့ပေါ့เนาะရှာလိုက်တယ်အဲ့ဒီမှာနော်ဆိုပါစို့ဟိုအဲ့ဒီထဲကနေမှတချို့နေရာတွေမှာပေါ့နော်တချို့နေရာတွေမှာသူရဲ့ performance တွေကကောင်းနေတယ်နော် hyper parameter 1ကဒီနေရာ parameter 2ကဒီနေရာဒီတော့မှာပေါ့နော်တဘောကဒီနေရာတော့မှာသူ performance ကောင်းနေတယ်နောက်တစ်ခုကဒီနေရာမှာကောင်းနေတယ်နောက်တစ်ခုကဒီနေရာမှာကောင်းနေတယ်နော်ကျန်တဲ့နေရာမှာဆိုးတယ်အဲ့ဒါဆိုးတယ်ဆိုဘာလို့လဲဆိုတော့အဲ့ဒီအပိုင်းလောက်တွေဖြတ်ပြီးတော့မှဒီအပိုင်းလောက်အတွင်းမှာပဲပြန်ပြီးတော့မှအသေးစိတ်ပြန်ရှာပြီးတော့လုပ်ရတယ်ပြမယ်ဆိုတော့ဒါကို zoom in ပေါ့နော် zoom လုပ်ပြီးတော့မှ zoom in လုပ်ပြီးတော့မှဒါကိုဒီထက်ကနေမှနော်ဒီထက်မှပြန်အသေးစိတ်ဒီအကုန်လုံးမှာကအခု50ရှာထားတာဆိုတာဒီတွင်းမှာပဲနောက်ထပ်50ထပ်ပြီးတော့ရှာတဲ့ပုံစံမျိုးလုပ်လို့ရတယ်အဲ့ဒါ close to fine ပေါ့နော်အကျန်းကနေမှချောဖြစ်အောင်ပြန်ပြီးလုပ်တဲ့ပုံစံမျိုးနော်အဲ့လိုပုံစံမျိုးအဲ့တော့ပထမတစ်ချက်က random sampling လုပ်တော့ကောင်းတယ်နောက်တစ်ခုက close to fine လုပ်တယ်ဆိုရင်အဆင်ပြေတယ်အဲ့တော့ကျုံရနိုင်တယ်ပေါ့နော်ဒါဟို run နဲ့ run တဲ့အခါမှာ hyper parameter တွေ choice လုပ်တယ်အဲ့တော့အမျိုးမျိုး hyper parameter တွေပေးပြီးတော့အတွဲလိုက်တွဲလိုက်ပြီးတော့စမ်းကြည့်ရမှာလို့အဲ့လိုမျိုးပြောတာနော်အဲ့တော့ခုကဒီ hyper parameter pick လုပ်တဲ့အခါမှာเนาะ scaling ဘယ်လိုလုပ်မလဲเนาะ scale ယူတဲ့အခါမှာrandom ဒီ sampling ခုနက grid နဲ့ယူရတဲ့ဆိုင် random ပို့ကောင်းတယ်ဒါပေမဲ့ random ယူတဲ့အခါမှာလည်း random ရှာတဲ့အခါဘယ်လို random လောက်တာကောင်းမလဲဆိုတာမျိုးလည်းပြန်ပြီးပတ်သက်ပြီးပြောပါနော်အဲ့တော့ဆိုပါစို့ဒီမှာဟော n l ပေါ့ဒါမြင်နေပါတိလဲဆိုတော့ဒါ layer တစ်ခုမှရှိတယ်ဟော hidden unit ရေးတကူပြောတာနော် layer တစ်ခုမှရှိတဲ့ unit နဲ့ unit ကိုပြောတာအဲ့တော့ maybe layer 3မှာရှိတဲ့ unit unit ကိုဘယ်လောက်ထားမလဲ50ရာနေမှာနော်တရာကြာထားမယ်ဆိုပြီးတရာယူမယ်ကြာထားမယ်ပေါ့အဲ့ထားလို့ရတယ်နော်အဲ့တော့အဲ့ကြာတဲ့မှာ50နဲ့တရာကြာတဲ့ random search လုပ်လို့ရတယ်အဲ့ဒါ okay တယ်ပြဿနာမရှိဘူးအဲ့တော့50နဲ့ဒီ50နဲ့တရာကြတဲ့မှာအဲ့ဒီထဲကနေမှပြောမဆိုရင်ဒါ random value ကို50နဲ့တရာကြ random value ပြပါစေမထုတ်ခိုင်းဘူးဆိုရင်ရတယ်နော်အဲ့ဒါပြဿနာမရှိဘူးနောက် layer ရေးတွက်ပေါ့ number of layer layer ရေးတွက်လဲအဲ့လိုပဲနော် layer ရေးတွက်ကိုဆိုပါစို့2 layer နေမှာ5 layer ထိထားမယ်ဆိုပါစို့နော်အဲ့ဒါဆိုရင်သူရဲ့ပုံစံဒီ2ရယ်3ရယ်4ရယ်5ရဲ့ရခြိုက်တာတစ်ခုပြန်အဲ့ရ random ယူတာเนาะအဲ့3ရဲ့တစ်ခု array အဲ့တော့အဲ့ဒါ random ယူတာအဆင်ပြေတယ်အဲ့ဒီတော့ဒီတိုင်းမှာဒီ hidden unit ယူတဲ့ number of layer ယူတဲ့ကဒီအရှိမပြောတဲ့ uniform နေပုံစံမျိုးနဲ့ grid search နဲ့လုပ်ရင်တော့မှပြဿနာအရင်မရှိတော့ဘူးပေါ့နော်ဒါဒါပေမဲ့တကယ်တော့ grid search တဲ့ random search ကဟိုကောင်းပါတယ် random search လုပ်ပြီးတော့ပြန်ပြောင်းမှာဟုတ်ခုနပြောတဲ့ close to fine ပြန်ပြီးတော့မှအသေးစိတ်ပြန်ရှာတာပိုကောင်းတယ်ပေါ့နော်ဟုတ်နော်
အဲ့တော့ random နဲ့ okay နော် random ရှာလဲ okay နောက်ဟိုဟာ grid map ဆိုတော့လည်းပြဿနာအရင်မရှိတော့ဒီအနေထားမျိုးအဲတချို့ကိစ္စတွေမှာအဲ့လိုမဟုတ်တဲ့အနေထားရှိတယ်နော်ဒါဆိုတော့ landing rate alpha ကိုယူမယ်ဆိုရင် alpha tempo ကဘယ်ကနေဘယ်ကြာယူလေးရှိလဲဆိုရင်ရှေ့မှာပြောတဲ့အခါမှာနော် maybe 0.00နော် 01 ကနေမှအဲ့ဒါနေမှ maybe 1ကြာ tempo ယူတယ်အဲ့လိုမျိုးယူတယ်အဲ့တော့အဲ့ဒါကို random အတွက်သူရဲ့ဒီ gain မြင်ပေါ့နော်ဒါမြင်တစ်ခုရှိလိုက်မယ်အဲ့ဒီမှာသူရဲ့အစက0.0001သူက1အဲ့ကြမ်းမှာဒီ random value လိုက်ရှာမယ်ဆိုရင်နော် random ရဲ့အစဒီ0.001ဖြစ်ပြီးတော့ random ရဲ့အဆုံးဒီ1ဖြစ်မယ်ဆိုရင်အဲ့ကြမ်းမှာ random value ကြီးရှာတဲ့အခါမှာ तू ကဟိုအချိုးမညီတဲ့ပုံစံဖြစ်သွားလိုက်မယ်နော်အချိုးမညီတဲ့ပုံစံဖြစ်သွားလိုက်ဆိုတော့ तू ကဟိုရှေ့မှာတော့မြင်ခဲ့လာမသိ तू ကဖြစ်ချင်တာကဒီ0.0001သွားမယ်နော်ဟိုတချို့ရှေ့ဒီရှေ့ class တိမတင်လမ်းတည်းနော် 0.001 သွားမယ်နော်အဲ့ဒါပြီးတော့ 0.01 သွားမယ်ဆိုတဲ့ပုံစံမျိုးအဲ့ဒီဂျာထဲမှာဟိုတန်ဖိုး random value လေးဖြစ်နေတာအဲ့တော့တကယ်တမ်း random value ကိုဒီ number အနေမှာလမ်းပြီးတော့ random value ရှာလိုက်မယ်ဆိုရင်ဒီက 0.001 အနေမှာ1ချရှာလိုက်မယ်ဆိုရင် तू ကရှာတဲ့အခါမှာနော် तू ကအချိုးမညီတဲ့ကိစ္စမျိုးလေးဖြစ်သွားနိုင်ခြေရှိတယ်နော်အဲ့တော့ဒီဂျာထဲမှာရှိတဲ့ random value ကိုရှာမယ်ပေါ့အဲ့လိုရှာပါတယ်နော်အဲ့တော့သူကဘယ်လိုလဲဆိုရင်ကျွန်တော်ခုနကပြောသလိုဒီမှာ1နဲ့ဒီချာထဲမှာဆိုရင်ဒီမှာ0.001 နဲ့ဒီမှာ maybe 0.1 ချာပေါ့နော်အဲ့ချာထဲမှာရှိလိုက်မယ်နောက်ဒီထဲမှာတော့ 0.1 နဲ့1ချာတက်မှုရှိလိုက်မယ်အဲ့တော့သူက search လုပ်တဲ့အခါမှာဒီ random search လုပ်တဲ့အခါမှာဒီချာထဲမှာတော့ 90% လောက် search လုပ်မယ်ဖြစ်ပြီးတော့မှာသူ့ရဲ့ဒီချာထဲမှာတော့ဒီနှစ်ခုချာထဲမှာတော့သူက 10% လောက်ပဲ search လုပ်မယ်သဘောတရားဖြစ်သွားလိုက်မယ်အဲ့တော့ခုနကပြောတဲ့အတိုင်းပဲ scaling အနေထားရသူဒီ0.01နဲ့0.1နဲ့ကြားထဲမှာ search လုပ်တဲ့နည်းနည်းနည်းနေအနေထားဖြစ်သွားတယ်အဲ့တော့အဲ့လိုမျိုးမဟုတ်ဘဲနဲ့ logarithmic scale ပုံစံနဲ့ရှာလဲဆိုပို့တဲ့အကောင့်တော်မျိုးလေးရှိတယ်အဲ့လိုလုပ်ချင်တာပေါ့နော် random value ကိုရှာလိုက်တဲ့ခါမှာအဲ့တော့ဒါကုတ်ရေးတဲ့ခါကျတော့ဟိုကုတ်လေးနဲ့ပြတဲ့ခါကျတော့ပုံမြင်တာတော့မှာနော်အခုတော့ကျမမြင်တာဖြစ်နေလို့ဖြစ်နေတာအဲ့တော့သဘောကတော့ 0.00001 နဲ့1ကြားတွေကို random ဒီတိုင်းပဲရှာလဲဆိုရင်သူရဲ့ဒီကြားထဲမှာရှိတဲ့ random value တွေကိုနော်ရတဲ့အနေအထားမျိုးကမလို့ဘူးဟိုပေါ့ scaling မကျဘူးဖြစ်နေတယ်အဲ့တော့တက်လို့လုပ်မဲ့အစားတခြားတနည်းကိုစဉ်းစားမယ်လို့ပြောချင်တာဟုတ်ကဲ့အဲ့တော့ဒီမှာခုနလိုမျိုးပဲဒီရှိမှာနော် 0.01ဖြစ်မယ်ဒီကောင်1ဖြစ်လိုက်မယ်အဲ့တော့သူရဲ့ဂျာထဲမှာရှိတဲ့ဂျာချတဲ့အနေထားဒီ0.01နဲ့0.001ဂျာမှာရှိတဲ့ random ရှာမယ်နောက်ထပ် 0.01 ဂျာထဲမှာရှိတဲ့ random ရှာမယ် 0.1 နဲ့1ဂျာထဲမှာရှိတဲ့ random ကိုရှာမယ်အဲ့လိုမျိုးရှာတာပို့တဲ့ဘယ်လိုရောမလဲဟုတ်ဒီ landing rate ရဲ့ value ကိုအမျိုးမျိုးရှာတဲ့အခါမှာပိုရှင်ပြည်တယ်ဘာလို့လဲဆိုတော့ landing rate ဒီသဘောကတော့ဒါကိုဒီလိုမမြင်ဘဲနဲ့ 0.01 မမြင်ဘဲနဲ့0နဲ့1နဲ့ကြားပဲရှာကြည့်လိုက်အဲ့တော့0နဲ့1နဲ့ကြားတန်ဖိုးရှာတယ်ဆိုတော့အဲ့ကြားတန်ဖိုးတွေကို random value ဖြစ်သွားအဲ့လိုမျိုးလိုချင်တာမဟုတ်ဘူးရှေ့မှာလည်းဒီဟာကိုဒီလို case ကိုပြောခဲ့တယ်နော် 0.001 အနေမှာအဲ့ကနန်းအလောက်အသေးရနေမှာနည်းနည်းကြီးလိုက်မယ်ဒါမျိုးပေါ့နော်အဲ့ဒါကြီးလိုက်မယ်နော်အဲဆယ်စားကြည့်လိုက်မယ်ပေါ့နော်ဆယ်စားကြည့်လိုက်မယ်နောက်ဆယ်စားကြည့်လိုက်မယ်ဒါမျိုးသွားကြင်တာနော်အဲ့လိုမျိုးလည်းသွားကြင်တာအဲ့တော့အဲ့လိုမျိုးရကြင်တာဆိုရင်ခုနပြောသလိုဒီမှာနော်ဒီဂျာထဲမှာနော် random ရှိလိုက်ရှာလိုက်မယ်ဒီဂျာထဲမှာ random ရှာလိုက်မယ်ဒီဂျာထဲမှာ random ရှာလိုက်မယ်ဆိုတော့အဲ့ပုံစံကိုဖြစ်ရင်ကောင်းတယ်အဲ့တော့တကယ်တော့သူ့ရဲ့ tempo ဒီကပြောမဆိုတာ temp power minus 4လို့ပြောလို့ရတယ်နော် sorry ဒီမှာဒီ0.00နော်တောင်းလုံးပါလိုက်မယ်အဲ့တော့လာလိုက်မယ်ဒါကကျတော့ temp power နော် 1 ဖြစ်လိုက်မယ်အဲ့ဒါသဘောဖြစ်လိုက်မယ်အဲ့ဒီနည်းနဲ့သွားလိုက်မယ်အဲ့တော့အဲ့ဒီ random value ကိုဘယ်လိုလုပ်ရင်ကောင်းလဲဆိုတဲ့အခါကျတော့ဒီ r tempo ကို -4 တော့အမြောက် mp တော့ ren dom တော့ rend အဲ့လိုရှာလိုက်မယ်ဟာအဲ့တော့အဲ့ဒါဆိုရင်သူရဲ့ဒီ r tempo ဒီဘယ်နဲ့ဘယ်ကြားမှာရှိမလဲဆိုတဲ့အခါကျတော့ဒီ r tempo က -4 နဲ့1ကြားမှာရှိလားအဲ sorry 0ကြားမှာရှိလားလဲ
လို့ရှိတယ်မယ်အဲ့လိုဖြစ်သွားလိုက်မယ်ပေါ့နော်အဲ့တော့အဲ့ဒီရပြီဆိုမှအဲ့ဒီ landing rate alpha ကိုလို့ယူမယ်ဆိုတော့ alpha tempo ကိုယူမယ်ဆိုတော့ tempo ကနော် r လို့ယူလိုက်မယ်အဲ့တော့ r tempo ကိုယူတာဒီအပေါ်ကပုံစံနဲ့ယူမှာနော် logarithm scale နဲ့ယူမှာ r tempo ရအောင် minus 4နဲ့မြောက်မယ်အဲ့တော့ minus 4နဲ့မြောက်တယ်ဆိုရင်တကယ်လို့ဒီကနေမှနော်ဟို random number 1ထွက်တယ်ဆိုရင် minus 4ထွက်လိုက်မယ်တကယ် random number 0ထွက်တယ်ဆိုရင်ဒါဒီ0ထွက်လိုက်မယ်0နဲ့နော် minus 4ကြာ tempo ဖြစ်သွားလိုက်မယ်အဲ့တော့အဲ့ power ကိုဒီပုံမှာတင်သွားမှာဖြစ်တဲ့အတွက်နော်ဒီခုနပြောတဲ့ဒီ search ပေါ့နော်ဒီအတွင်း001နဲ့1ကြာ random value တွေကိုနော်အညီမျှနော်ဟို search လုပ်သွားတဲ့ပုံစံဖြစ်သွားလိုက်မယ်အဲ့လိုရလိုက်မယ်နော်အဲ့တော့ဒီဘက်ကသူ့ရဲ့ a tempo ဒီနော်ဘယ်လိုဖြစ်မလဲဆိုတော့နော်သူရဲ့ပုံစံအရပြည် log နော် 10 အခုတော့အခုရတဲ့တန်မိုးတွေက0.00နော် 01 ပေါ့နော်အဲ့လိုရလိုက်မယ်အဲ့ဒါတကယ်ပြောဆိုတော့ဒါ dot net share သူတန်မိုးတွေပါလဲဆိုတော့ minus 4ရတယ်နော်အဲ့တန်မိုးတွေ minus 4ရတယ်ဒီဘက်ကကျတော့ဒီဘက်ကတန်မိုးကကျတော့နော်ဒီဘက်နောက်ဆုံးတန်မိုးတွေနော်ဘာဖြစ်မလဲဆိုတော့ကျတော့ဒါ A ပေါ့နော်နောက်ဆုံးတန်မိုး B လို့ထားလိုက်မယ်နော် B b တန်ဖိုးကကျတော့ log 10နေလို့ log 10ဒါပါလို့ဆိုတော့1ပေါ့နော်ဒါ1ရှိတာ base ရှိတာမြဲသူရဲ့တန်ဖိုးဒီ0ဖြစ်လာမယ်အဲ့လိုရှိလာမယ်နော်အဲ့သူရဲ့ range ကဘယ်လိုဖြစ်သွားမလဲဆိုတော့ 10 power နော်ခုပြောတဲ့အတိုင်းပဲ minus 4ကနေမှာနော် 10 power အခုဒီဘက်အထိနော် 0 အထိရှိသွားမယ်ပေါ့နောက်တစ်မျိုးပြောမယ်ဆိုရင်ဒါ a နဲ့ b နဲ့ဖြစ်တဲ့အတွက် 10 power a ကနေမှာနော် 10 power နော် b ကြာrange တန်မိုးတွေဖြစ်လိုက်မယ်အာတန်မိုးဒီခုနပြောတဲ့အတိုင်းပဲဆိုရင် a နဲ့ b နဲ့ကြာတန်မိုးဖြစ်လိုက်မယ်အာတန်မိုးဒီဒီတန်မိုးနော်0 minus 4နဲ့0ကြာတန်မိုးဖြစ်လိုက်မယ်အဲ့ဒီနဲ့သွားမှာတန်ရင်း alpha ကိုလိုချင်လို့ဆိုရင်အဲ့ဒီဘာကိုရှာမလဲဆိုတော့ကတော့ဒီအာတန်မိုးဝယ် random ရှာလိုက်မှာဒါကို logarithm scale လို့ပြောတယ်နော် 10 power r အနေနဲ့ပဲရှာပြီးတော့မှာအဲ့တန်မိုးဝယ်တင်ပြီးတော့မှာအဲ့ဒီနည်းနဲ့ search ဖြစ်ပြီးတော့မှာရှာရမယ်ပေါ့အဲ့တော့အဲ့ဒီအနေမှာခုနပြောသလိုဟိုအခုအစိတ်တို့နော် random အနေနဲ့အခု random အစိတ်အခု25ခုရှာမယ်ဒါမျိုးနည်းနဲ့ရှာရဆိုရင်အဲ့ဒါတေချာပေါ့ဒီနော်ဒီ scale တွေကြားထဲမှာနော်အညီအမျှနဲ့25ခုရှာထားတဲ့ပုံစံဖြစ်သွားမှာဆိုကြတယ အဲ့ဒါတော့เนาะဒီ lambda ကိုပြဿနာကိုစဉ်းစားတဲ့အစမျိုးเนาะနောက်ဒီမှာဒီ exponentially weighted average ကိစ္စအဲ့ဒါလည်းနည်းနည်းစဉ်းစားဖို့ကောင်းတယ်ဘာဖြစ်လဲဆိုတော့တဲ့ beta tempo beta tempo ကို 0.9 ကနေမှထားတာ 0.999 ထိထားလေးရှိလို့ပြောတာအဲ့တော့အဲ့ဒါဘာကွာလဲဆိုရင်အဲ့ဒါလည်းပဲသူကအဲ့တော့ 0.9 ဆိုရင် तू อ่ะဒီကဘာဖြစ်လဲဆိုရင် तू อ่ะ10ခုပုံမှာ average ယူထားလို့ပြောတယ် 0.99 ဆိုရင် तू อ่ะ 1000 ပုံမှာ average ယူထားလို့ပြောတယ်နော်အဲ့ဒါကရှေ့မှာ 1 minus beta ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးပြောရတာနော်အဲ့တော့ 1 minus beta တန်ဖိုးဒီမှာဆိုရင်နော်ဒီ 1 minus beta တန်ဖိုးဒီတန်း 0.9 ဆိုရင်သူ့ရဲ့တန်ဖိုးဒီ 0.1 ဖြစ်မယ်နော်ဒီမှာကျတော့ 0.001 ဖြစ်လိုက်မယ်အဲ့လိုပုံစံရှိတိုင်းပဲနော်အဲ့လိုနေထားမျိုးရှိတိုင်းပဲအဲ့တော့ခုနလိုမျိုးပဲဒီဟာကို random ရှာတဲ့အခါမှာဒီ 0.9 နဲ့ 0.999 ကြာ random value ကိုရှာမယ်ဆိုရင်အဲ့လိုမျိုးပဲခုနပြဿနာမျိုးရှိတယ်နော်သူကဟို linear scale မဟုတ်တာပေါ့ပြောချင်တာတော့နော် 0.9 နဲ့ 0.999 ကြာမှာရှိတဲ့ tempo ဒီ linear scale မဟုတ်ဘူးနော် data beta ကိစ္စနော်ဒီ 1 minus beta ကိစ္စလည်းဒီလိုပဲနော်အဲ့ဒါကြတော့သူက 0.1 နဲ့ 0.001 ကြာဖြစ်မှာပေါ့0.1နဲ့0.001ကြာဖြစ်မှာပေါ့အဲ့တော့အဲ့ကြာမှာဆိုရင် 0.1 နဲ့ဒီကြာမှာဆိုရင်မိပြီနော် 0.01 ရှိမှာပေါ့နော်အဲ့ဒီမှာ 0.01 ဆိုပုံစံသွားမှာပေါ့အဲ့တော့ဒီကြာထဲမှာရှိရဲ့ random value ရှာမယ်ဒီကြာထဲမှာရှိရဲ့ random value ကို search လုပ်မယ်အဲ့လိုမျိုး search လုပ်ချင်တာနော်အဲ့တော့ဒါက
0 1 1ဆိုတာ10 power minus 1နဲ့တူတူပဲပြောရကြတော့လေ10 power minus 30နဲ့တူတူပဲအဲ့တော့ထုတ်တူပဲသူ့လေအဲ့ဒီတမိုးရှာတဲ့အခါမှာနော်ဒီအာတမိုးဒီနော်ခုနလိုမျိုးပဲပေးကြမှာရှိလို့ဆိုတော့ဒီမှာ minus 30နဲ့ minus 1ကြားထဲမှာရှိရမယ်ဆိုတဲ့ပုံစံဖြစ်သွားလိမ့်မယ်နော်အဲ့တော့အာတမိုးကအဲ့တော့1 minus beta တမိုးဒီဒါ1 minus beta တွေစဉ်းစားတာကိုနော်1 minus beta တမိုးဒီ10 power r ပေါ့နော်ဒီကျွန်တော် random value ခုန random value နဲ့ရှာမယ်နော်အဲ့လိုမျိုးနဲ့ဖြစ်သွားလိမ့်မယ်အဲ့လိုပြောလို့ရတယ်နောက်တစ်မျိုးပြင်ကြည့်မယ်ဆိုရင် beta တမိုးဘယ်လိုရှာမလဲဆိုတော့ဒါတော့ beta ကိုဒီဘက်ထားလိုက်ပြီးတော့10 power r ကိုဟိုဘက်ရွှေ့လိုက်တော့1 minus 10 power r ဆိုတဲ့ပုံစံမျိုးဖြစ်နိုင်တယ်နော်အဲ့လိုပြောလို့ရတယ်အဲ့တော့အဲ့လိုလောက်လိုက်ခြင်းအပြင်နော်ဒီလိုရှာလိုက်ခြင်းအပြင်ဒီကြားထဲမှာရှိတဲ့ကြားမှာရှိတဲ့တန်ဖိုးတွေကိုအညီများရှာလို့ရတယ်။အဲခုနပြော0.9ကနေမှ0.999ဒါကဘီတာတန်ဖိုးအနေနဲ့စဉ်းစားဒီကြားထဲမှာ maybe 0.99ရှိမယ်ပေါ့။နော်အဲ့တော့ဒီကြားထဲမှာ even ဖြစ်တဲ့နော်အညီများဖြစ်တဲ့ပုံစံမျိုးနဲ့ရသွားမယ်။နော်ရသွားမယ်ဒီကြားထဲမှာအညီများတန်ဖိုး search လုပ်မယ်ဒီမှာအညီများတန်ဖိုး search လုပ်မယ်။အဲ့တော့ဒီကြား0.9နဲ့0.99ကြားထဲမှာရှိတဲ့တန်ဖိုးဘလောက်ကို search ယူပါနော်အဲ့ဒီထက်တံပိုးတွေကိုသူက search လုပ်ချင်တာအညီများ search လုပ်ချင်တာတဘောကဒီထက်ကနေ25ခုယူမယ်ဒီထက်ကနေ25ခုယူမယ်ဒါမျိုးပြောတာ random ယူရခါမယ်နော်ဒီလိုပုံစံဖြစ်ချင်တာကျတော့ okay ဒါကြောင့်အဲ့လိုလုပ်ပါလဲနော်ရှေ့မှာပြောခဲ့တယ်နော်ဒီ beta တံပိုးကတကယ်လို့များ0.9ကနေမှဆိုပါစို့နော် 0.9005 ကိုပြောင်းသွားမယ်ဆိုရင်နော်သူ့ရဲ့တံပိုးကပြောင်းလဲခြင်းသိမ့်မရှိဘူးဘာလို့မရှိရဆိုတော့ဒီ0.9နဲ့0.99005ဆိုတာကနော်900တော့ဒီလိုပြောလို့ရတယ်အဲ့ဒါနေမှာဒီတန်ဖိုးကိုပြောင်းတာဖြစ်တဲ့အတွက်အပြောင်းလဲသိမ့်မများဘူးသို့တော်လည်းပဲဘီတာတန်ဖိုးကို0.999ပေါ့နော်ဒီတန်ဖိုးကနေမှာ0.9995ဆိုတဲ့တန်ဖိုးကိုပြောင်းမယ်9995ဆိုတဲ့တန်ဖိုးကိုပြောင်းမယ်ဆိုရင်သူကပြောင်းလဲအများတယ်ဘာလို့ဆိုဒီဒီဟာကိုပြန်ပြီးတွက်ကြည့်မယ်ဆိုရင် तू က average user 10ခုကို average မှာဒီမှာလဲ10ခုလောက်ကို average မှာဒီမှာကျတော့မဟုတ်ဘူး तू က0.999ဆိုတာကြီးမှပြောခဲ့တယ် average user ဒီနော်10,000ယူရလို့ပြောတယ်အဲ့တော့ဒီမှာဒီကလေးမျိုးအဲ့ဒါကိုထပ်ပြီးတော့မှ9995လို့ပြောင်းလိုက်မယ်ဆိုရင် तू ဒီ nearly 200,000 average user ဖြစ်သွားပြီနော်ဒါဒီ exponentially weighted average ဆိုတော့ဘယ်ခုကို average user ပဲလောက်မှာဆိုတော့ပြောတာအဲ့ဒီပုံမှာနော် search လုပ်တဲ့အခါမှာမတူနိုင်ဘူးပြောတာအဲ့ဒီတော့เนาะအဲ့တော့အဲ့လိုမျိုးเนาะအချိုးညီညီလေးဖြစ်သွားဖို့အတွက်ဆိုရင်เนาะဆိုချင်တဲ့သဘောကတော့ဒီလိုမျိုးเนาะ r တန်ဖိုး minus 3 minus 1ကြားထဲမှာတန်ဖိုးယူမယ်အဲ့ဒီတန်ဖိုးเนาะ random ယူမယ်ပေါ့ random ယူတော့ရှေ့မှာပြောရပုံစံမျိုးအဲ့တိုင်းသွားလိုက်မယ် okay နောက်တစ်ခုက hyper parameter ကျူးနေမှာเนาะဒါတော့ဒီ machine learning deep learning လောက်တဲ့ process မှာဆိုရင်ဒီတိုင်းပဲ idea ရတယ်เนาะ idea ရဆိုတော့ဒီကို model အတွက်ယူရတယ်ပေါ့เนาะ model ယူရတယ် data ရှာတယ်ပေါ့เนาะဒီတိုင်း model နဲ့ပြီးတော့ကုတ်ရည် experiment လောက်တဲ့စမ်းကြည့်တယ်အစမပြင်းပြန်သွားတယ်ဆိုတဲ့ပုံစံမျိုးလောက်တယ်လို့ရှိတယ်เนาะအဲ့တော့ဟိုပါပေါ့တစ်ခါတည်းမှာဆိုပါစို့ဟို natural language processing ကလောက်ထားတဲ့ idea တချို့နော်ဟို vision မှာ computer vision ပဲတို့ speech တို့ပဲမှာနော်ပြောပြန်ပြီးတုံးလို့ရတဲ့ခါလည်းရတယ်မရတဲ့ခါလည်းမရဘူးနော်အဲ့တော့အဲ့ဒီဘက်က idea မျိုးဒီတော့ဘောတော့ training နဲ့ကိစ္စမှာတုံးတဲ့နော် idea မျိုးတော့ယူလို့ရတယ် idea ယူလို့ရတယ်ပြောနော်ဒီသူ့ရဲ့ဟိုဘောတော့ယူမရအောင်ဗာလဲဟောဘောသူတုံးထားတဲ့ hyper parameter ကိုတော့တိုက်ရိုက်ကူးချလို့တော့မရနော်ဒါရိုက်ဒီ hyper parameter ဒီလိုမျိုး search လုပ်ရနိုင်ရဲ့အဲ့လိုမျိုးတော့ပြောလို့မရဘူးနော်အဲ့တော့ဟို may or may not transfer ဒီဟောပေါ့နော်ဒီ hyper parameter လို့ပြောလို့ရတယ်နော်အဲ့လိုမျိုးပြောလို့ရတယ်အဲ့လိုလည်းပြောလို့ရနောက်ထပ်တစ်ခုကဟောပေါ့ဟိုတစ်ခါတည်းမှာကိုယ့်ရဲ့ system ကို run ထားတဲ့နော်ဒီ infra hardware infra တို့ data set တို့ change သွားရဆိုရင်ကိုယ့်ရဲ့ model ကအဲ့ဒီလို hardware နဲ့အဲ့လိုမျိုး data set ပေါ်မှာအကောင်းဆုံးနေတာမရှိတော့ဘူးအဲ့ဒါ guest state ဖြစ်တယ်လို့ပြောတာ guest state ဖြစ်တယ်ဆိုတော့မလတ်ဆက်တော့ဘူးလို့ပြောတာနော်အဲ့တော့ over ပေါ့တကယ်လို့များကိုယ့်ရဲ့ကို RAM နဲ့ဒီ computing hardware resource တွေပြောင်းသွားမယ်န
နော်နောက်တစ်ချက်အဲနောက်ကိုယ့်ရဲ့ data တွေကထပ်ပြီးတော့မှရောက်လာတဲ့ data တွေကအမျိုးအစားပြောင်းသွားမယ်ဆိုရင်ကိုယ့်ရဲ့ model ကိုနော် evaluate လုပ်ပြီးတော့မှပြန်ပြန်ပြီးပြန် train ပေးဖို့လိုတယ်နော်အဲ့ဒါအနေထားလို့ရှိရအဲ့တော့ဒီ loop ကမဖြစ်မနေပဲသွားနေမှာပဲအဲ့လိုမျိုးရှိတယ်โอเคအဲ့တော့ဒီအောင်လုပ်တဲ့အခါမှာဒီ model ကို train တဲ့အခါမှာနှစ်မျိုးပေါ့နော်ပထမတနည်းက baby sitting လုပ်တဲ့ပုံစံမျိုးနော်အဲ့တော့သူကဒီကုမာ computer resource နည်းတယ်ဆိုရင်နော်အဲ့ဒီတစ်ခုတည်းပဲ train ထားတဲ့ model တစ်ခုတည်းပဲစွာလုပ်တယ်နော်ဒါ cost ရဲ့ plot ဖြစ်မှာပေါ့နော်ဒီ day 1ဒါနော် day 1 day 2အဲ့ဒီရက်တွေမှာသူက landing rate ကိုအမျိုးမျိုးပြောင်းကြည့်မယ်နော်တစ်ဖြည့်တစ်ခုချင်းမှာပြောင်းပြီးမှစမ်းကြည့်မယ်ပေါ့နော်အဲ့လိုမျိုးစမ်းပြောင်းကြည့်တဲ့ပုံစံမျိုးတစ်ဟိုကပါတဲ့ပုံစံမျိုးအဲ့တော့ဒီလို data အများကြီးရှိတယ် computational resource ကမတက်နိုင်ဘူးနည်းတယ်ဆိုရင်နော်ကိုယ်မှာနည်းတယ်ဆိုရင် data လည်းများတယ်နော် computer ဟို computer resource ကလည်းနည်းနေဆိုရင်ဒီလိုနည်းလောက်ရနိုင်တယ် model တစ်ခုတည်းကိုပဲနောက်ထပ်ခါခါတော့အဲ့တော့အမြင်သာဆုံးကတော့အခုလောက်တဲ့ဒီဟိုဟာတွေပေါ့ဒီ large model တွေရှိတယ်ဒီဟိုမှာဆို language model large language model အဲ့ဒါတွေကတော့သူကတစ်ပြိုင်တည်းမှာဒီ model တွေဟိုတစ်ပြိုင်တည်း computer resource တွေအများကြီးမထတင်ရန်ထားဖို့ဖြစ်နိုင်အဲ့တော့တစ်ခုပဲ baby sitting လုပ်ပြီးတော့မှနော်တရက်ချင်းစောင့်ကြည့်ပြီးတော့မှ learning rate ဒီနေ့ဒါနဲ့သုံးလိုက်တယ်အဲ့တော့အဲ့ဒါကိုနည်းနည်းများ learning rate ကိုထပ်တိုးလိုက်ရင်ကောင်းများကောင်းမလားဆိုမှပြင်ကြည့်ရနောက်တရက်မှာနော်ပြင်ကြည့်ရအဲ့တော့ဘယ်လိုဖြစ်သွားလဲလဲကြည့်မယ်ဒါမျိုးပေါ့နော်အဲ့ဒီနည်းနဲ့တဖြည်းဖြည်းချင်းနဲ့လုပ်သွားတာမျိုးရှိနိုင်တယ်အဲ့တော့တဖြည်းဖြည်းချင်းဟိုတိုးတာမျိုးပြောတာမျိုးစမ်းလုပ်ကြည့်ရတယ်ဖြစ်နိုင်တယ်နော်အဲ့တခါနေရမှာလဲဒီကို model အရင်ကြီးမကြည့်ဘူးပြီးတော့မှလဲ computer resource တွေများတယ်ဆိုရင်တော့တစ်ပြိုင်တည်းမှာအများကြီး run တာမျိုးဖြစ်နိုင်တယ်နော်ဒါမျိုးတစ်ခု run ထားတယ်နောက်တစ်ခုလည်း run တယ်နောက်တစ်ခုလည်း run တယ်အဲ့လိုမျိုးတစ်ပြိုင်တည်း run ထားပြီးတော့မှအဲ့ဒီထဲမှာအကောင်းဆုံးပြန်ရွေးတဲ့ပုံစံမျိုးနော်အဲ့သူကတော့ဒါ panda နဲ့ caviar လို့ပြောတယ်နော်ဒါ panda PND panda ဒါတော့ CAVIA caviar သူက panda မွေးရင်သူကတစ်ကောင်စနှစ်ကောင်စပဲမွေးရအဲ့တော့ကိုလုံနေတာ model တစ်ခုနှစ်ခုပဲဟာလုပ်ပြီးတော့ baby sit လုပ်ပြီးတော့လုပ်နိုင်တယ်တစ်ကောင်တစ်ကောင်ပဲမွေးရအဲ့ဒါ train ဟာလုပ်ထားတဲ့ပုံစံမျိုး caviar တော့အများကြီးတစ်ပြိုင်တည်းနော်သူ့ရဲ့ပူပါပေါ့နော်ဒီငါးဦးပေါက်တာငါးတွေအများကြီးဦးတွေအများကြီးပေါက်တယ်အဲ့ထဲမှာအကောင်းဆုံးယူရဆိုပုံစံမျိုးနော်တစ်ပြိုင်တည်းလုပ်တဲ့ပုံစံမျိုးရှိတယ်လို့ပြောတယ်အဲ့တော့ဒါတော့ကိုယ့်ရဲ့ဆိုပါစို့တစ်ခါတည်းမှာကိုယ့် computer resource ကလည်းနော်များအများများရှိတယ်နော် data ကလည်းအရင်မများဘူးဆိုရင် model အမျိုးမျိုးခါ train ပြီးမှ model အမျိုးမျိုးဆိုတာဒီဟိုပါပေါ့နော် variety choice of the hyper parameter ပေါ့ hyper parameter တွေအမျိုးမျိုး choice လုပ်ပြီးမှအဲ့ဒါကြီးတစ်ပြိုင်တည်းတစ်ခါ run ထားမျိုးလုပ်ပြီးရတယ်အော်ရှိမှာတော့ကျွန်တော် run ပြတာဒီဟိုပါပေါ့ optimization ကိုဒီ momentum နဲ့ run နဲ့ attention နဲ့ run နဲ့ gradient နဲ့ zone နဲ့ run နဲ့ဆိုမှမျိုးထည့်ပြီးတာအဲ့ဒါတကယ်မျိုးတပြိုင်တည်းတော့မ run သေးဘူးတကယ်တော့အဲ့ဒါကိုနော်ဟိုပါပေါ့ loop ထဲပတ်ပြီးတော့မှတပြိုင်တည်း run ခိုင်းတာမျိုးတွေလုပ်လို့ရတာပေါ့နော်တပြိုင်တည်း run computer resource ကောင်းရှိရဆိုတော့အဲ့ဒါမျိုးလုပ်ပြီးတော့မှကြည့်လို့ရတယ်နော်အဲ့နေနဲ့ဖြစ်နိုင်တယ်အဲ့တော့ဒါကတော့ကိုယ့်ရဲ့ data ရဲ့အဲဟိုပါပေါ့ကိုယ့်ရဲ့ computer resource ရဲ့ပုံမှန်မူတည်ရပေါ့နော်အဲ့လိုပြောလို့ရတယ်โอเคเออว่าเนาะทีนี้เดี๋ยวเราไปถ่ายเลยได้มั้ยนะ